လေအဲ့ကောင်ကဘာလို့သာလဲလို့ဆိုတော့လေဒိုင်နိုဆောကိုလိုက်ရိုက်နေရင်ဖင်ကိုထုံးမိပါအဲ့ဒါဆိုတော့လေဘာဖြစ်တာလဲဆိုတော့ဒိုင်နိုဆောကအော်နေကေရင်ပေးပါဘာလို့ရမလဲအဲ့လိုအော်နေနေလေဒိုင်နိုဆောကဘာဖြစ်တာလဲဆိုတော့လေဒိုင်နိုဆောကလဲကြပါဒါပေမဲ့ဒိုင်နိုဆောနောက်တကောင်တွေ့ရခွေးအဖေးလို့ပြောဟဲ့ခွေးအဖေးဘာလုပ်နေရလဲဘာနေနေရလဲအဲ့လိုပြောရင်တော့ခွေးမဟုတ်တော့မဟုတ်ဒိုင်နိုဆောမေးတော့ဒီလိုပြောတယ်ငါအဖေဝါငါဝါနေမရပြီးဝင်လေတည်င်းလေးပြီးသွားပါရဲ့အပိုင်းနဲ့မနှက်ဖြန်ပြအပိုင်းတုံးလောက်ပါမယ်မနှက်